အားလုံးမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြိုင်ပွဲတဲ့အားလုံးမင်္ဂလာပါ Manchester City နဲ့ Pep Guardiola ကတော့ကမ္ဘာကလပ်ပြိုင်ပွဲက Champion ဖြစ်လာပြီးနောက်ပွဲချက်တစ်ပွဲလာကစားရတယ်ဒီပွဲမှာလည်းသူတို့မထင်မှတ်လောက်အောင် Everton ရဲ့ပထမပိုင်းတုံ့ပြန်မှုကြောင့်ခက်ခဲကစားခဲ့ရပေမဲ့ City ကဘာကြောင့် Premier League မှာနောက်ဆုံး3နှစ်ဆက် Champion ဖြစ်လဲဆိုတဲ့စွမ်းဆောင်ရည်ကိုပြသသွားခဲ့တယ် So Everton ကတိုက်စစ်ပိုင်းမှာကာဗန်လူဝီကိုအောက်ဘီဒိုဘက်ထိုရဲ့ဟာရီဆန်ရဲ့ဂျိမ်းဂါဒနာနဲ့ဒရိုက်မန်ဒီရိုနဲ့ကစားတယ်။နောက်ကွင်းလယ်ကတော့ဂိုမတ်စ်နဲ့အိုနာနာကစားပြီးတော့ဒါမန်ချက်စတာစီးတီးမှာတော့ဟာလန်မပါနိုင်တဲ့အတွက်ကြောင့်ဟူလီယန်အေဗရက်စ်ကအထောင်ထားပြီးတော့မှဂျက်ဂရီလစ်ရဲ့ဖီလ်ဖိုဒန်ရဲ့ဘန်နာဒိုဆီလ်ဗာရဲ့ထားပြီးတော့ကွင်းလယ်ကရိုထရီနဲ့နောက်ဒီမက်သီးယပ်စ်ကူညာကစားတာပေါ့လေ။တကယ်တော့မက်သီးယပ်စ်ကူညာကပထမရှေ့တိုက်စစ်၄ရောက်ရဲ့အလေးလမ်းကြောင်းမှာပါပြီးတော့ရိုထရီကဂျွန်ဆုံးနဲ့တွေ့တယ်။နောက်အခန်းကြီးရဲ့ဂျွန်ဒီအခေနဲ့ခိုင်ဝူခါရဲ့ဂိုးသမားတော့အက်ဒဆင်ကစားတယ်မန်ချက်စတာစီးတီးကဒီပွဲကိုတော့တပွဲလုံးကိုစိတ်ကြိုက်ဖိထားပြီးတော့ဒါအကောင်းဆုံးကစားတယ်ဘလုံးပိုင်ဆိုင်မှုဆိုရင်82ရာခိုင်နှုန်းတောင်ရှိတယ်ပထမပိုင်းမှာစီတီနည်းနည်းလေးခတ်တယ်အေဗာတန်ရဲ့တံပြန်ကောင်တာတွေကောင်းတယ်အဲ့ဒါကြောင့်ကစားရခတ်တယ်နောက်ပစ်ဖို့ကိုနိုင်ကလည်းလက်စွမ်းပြတဲ့ကြောင့်စီတီကိုရဖို့ခတ်ပေမဲ့ဒီဘယ်လိုပြောမလဲဒုတိယပိုင်းစီတီကစားတဲ့ခြေစွမ်းကတော်တော်ကောင်းတာဗျချန်ပီယံတို့ရဲ့ဘလောက်တိရည်သွေးရှိလဲဆိုတော့ပြတာနောက်တစ်ခုကလည်းဒီနေ့ပွဲအဓိကအဆုံးဖြတ်ကလည်းဖီလ်ဖူတိုင်ရဲ့ဂိုးလေးပါတယ်အဲ53မိနစ်မှာဘန်နာဒူဆီလ်ဗာပေးလိုက်တဲ့အလုံးကိုဖီလ်ဖူတိုင်အေရီယာထိတ်ကလှမ်းကလိုက်တဲ့အလုံးကဒီပွဲရဲ့ဒီဒိုင်နေရှင်တစ်ခုလုံးကိုလုံးဝပြောင်းသွားတယ်ဒါကြတော့အဲ့ပွဲအဲ့ဂိုးမတိုင်ကြီးဒီအေဗာတန်မှာဘလီးဖြစ်နေတယ်ဒုတိယဂိုးရရင်မန်ချက်စတာစီးတီးခတ်တွေ့ပြီလို့သူတို့ယုံကြည်ထားတဲ့အတွက်ကြောင့်သူတို့ရဲ့တံပြန်ကောင်တာနဲ့လှုပ်ရှားပေမဲ့ဖီလ်ဖူတိုင်တွင်းတဲ့လုံးကတကယ်ကောင်းတာဗျကန်လိုက်တာအပြင်းစပြီးတော့ pit 4ကစပြီးယူတဲ့အချိန် pit 4ကဒီဘက်ကိုလမ်းထွက်သွားတဲ့အချိန်မှာလုံးဝကိုဒီကျင်းနေတဲ့ angle ကြားတွေကနေရအောင်ဖြတ်ကန်ပြီးတော့သူက pace ကို power ကိုပါတော့ဘာမှမတတ်နိုင်ဘူးကိုပေးလိုက်အဲ့ရက difference story ပဲဒါပေမဲ့ city ကပထမပိုင်းမှာဒီဘယ်လိုပြောမလဲ Everton counter ကနေသူတို့ injury ဖြစ်သွားတာပေါ့လေအဲ့ injury ကတော့ထုံးစံတိုင်းဒါသူတို့ရဲ့အဓိကနောက်ခံလူဂျွန်ဆုံးဒဏ်ရသွားတယ်အဲ့ရသွားတဲ့အချိန်မှာဒီ Guardiola ဝင်လာပြီးတော့ Guardiola ကအစွန်ထွက်ပြီးတော့အခေကအထဲဝင်နေအဲ့မှာလူပြောင်းလဲလှုပ်တယ် City ကဒုတိယပိုင်း53မှာ Bernardo ပေးတာကနေ Phil Foden အဝေးကလှမ်းကန်ပြီးတဲ့အချိန်မှာ64မိနစ်မှာအူနာနာကြောင့်ပယ်နယ်တီပေးလိုက်ရတာပေါ့လေအဲ့ပယ်နယ်တီကလည်း harsh stop ဖြစ်တယ်ဗျာဘာကြောင့်လဲဆိုတော့ဟိုနှစ်ကိုက်လောက်กว่าကန်တာဟိုတိကန်တာဟိုအခေလှမ်းကန်တဲ့လုံက तू ကလက်ကမြောက်ထားတဲ့အချိန်မှာတိကန်တဲ့အတွက်ကြောင့် distance ကအရန် close ဖြစ်တယ်ဒါပေမဲ့ပထမကွင်းလက်တန်ကြီးကဂိုးမပေးဘူး line span ကကွင်းလက်တန်ကြီးကိုပြောလိုက်တဲ့ကြောင့် तू က penalty ပေးလိုက်တော့ဒါ Michael Sarsbury ကနေဒါ VR ခန်းတဲ့ကတန်ကြီးကဒီဘွဲဒီ penalty ကို confirm ထားလုပ်တဲ့ကြောင့် penalty ရသွားတယ်အဲ့ဒါက64မိနစ်ဒါပေမဲ့ဒုတိယပိုင်းတစ်ပိုင်းတော့က City ကတောက်လျှောက်ဖိထားတာကွင်းလက်ကရိုဒရီဂိုနူညက်ဆိုနဲ့အလုံးလုံးတဲ့အလုံးမဖြစ်တဲ့အခါဒါတောက်လျှောက်ဖိထားတာ Everton ကတံပြန်ကောင်းတာတော့လုံးဝမရတာဒါ City ကတစ်ဖက်သက်ဖိထားရင်းနဲ့မှာ64မှာ penalty ရတာကို Julian Alvarez ကကန်သွင်းပြီးတော့မှဒါ Manchester City တို့ကအနိုင်ကိုတေချာစေမဲ့ကိုကိုတော့86မိနစ်မှာဘန်နရူဆီလ်ဗာကကိုသမဂျော်ဒန်ပစ်ဖို့နဲ့ Everton ရဲ့နားလည်မှုနောက်တန်းနားလည်မှုအပားကနေပဲကိုသမမရှိတဲ့ကိုပေါက်တဲကိုလှလှပကန်သွားတယ်မန်ချက်စတာစီးတီးသုံးဖို့တကူနဲ့နောက်ကလိုက်ပြီးနိုင်သွားတယ်ဒီနေ့ပွဲရဲ့ခြေစွမ်းမှာတော့တကယ်တော့စီးတီးတသိန်းလုံးကောင်းတယ်ဗျသူတို့ဒုတိယပိုင်းမှာဒီ 2-1 သူတို့ဥဆောင်နေတဲ့အချိန်မှာဟိုဘက်ကဒိုမနစ်ကာဗင်လူဝင်တလုံးရသေးတယ်အဲလုံးကညာတောင်မန်ကနေဂျက်ဟာရီဆန်ပို့လိုက်တဲ့အချိန်မှာအပိုင်ကန်ခွင့်ဒိုမနစ်ကာဗင်လူပိတ်တာအဲလုံးဘေးထွက်သွားတယ်ပထမပိုင်းမှာလည်းဟာရီဆန်ကန်လိုက်တဲ့အလုံးကိုဂိုးသမားဒီအက်ဒဆင်ကမကောက်ခင်တိုင်းပထမပိုင်းမှာ 2-0 တောင်းဆိုစီးတီးပြန်လာရခတ်တယ်ဒါပေမဲ့လည်းအဓိကကတော့မန်ချက်စတာစီးတီးကယုံကြည်မှုရှိတယ်နောက်အခု Grealish ဆိုရင်ရှိ6ပွဲဆက်တိုက်ကစားခါမှာ तू မစိုးဘူးဗျတော်တော်လေး तू ခြေပြိုင်ကောင်းလာတယ်ဟိုဘက်ချမ်းကဒီ Bernardo Silva အဓိကကတော့ Bernardo Silva ကနေရာဆိုမှာကစားတာပါပဲဒါ Phil Foden လည်းတော်တော်လေးကောင်းတယ်နောက် तू Phil Foden တလုံးတန်သေးတိုင်ထိထွက်သွားတာဒီနေ့စီးတီးကဘာမှပြောစရာမရှိဘူးကစားဖို့လည်းကောင်းတယ်ဟန်ဂါလည်းဖြစ်တယ်ပွဲကိုလည်းစိုးမိုးထားတယ်အေဗာတန်ကိုအခွင့်အရေးမပေးတော့ဘူးရှက်ရှက်ပါပါမှအေဗာတန်ကဒီတဲ့ပွဲမှာအခွင့်အရေးကနှလုံးသုံးလုံးလောက်ရတာအဲဒီမှာရှုံးတာကနှလုံးထိတာလွင်ကျန်တာလည်းဘာမှမဝင်မစီးရ totally dominate လုပ်ထားတယ်ကမ္ဘာကလပ်ကန်ထားလို့ပွဲပန်းနေတဲ့အချိန်အောင်စီးတီးအေးစစ်စစ်ပဲသူ့လို့သူ့လို့ပြီးတော့အဆုံးသတ်မှာဒါ 3-1 နဲ့9ပွဲရသွားတယ်အေဗာတန်ကဟိုတနေ့တုန်းကဝက်ဆန်နဲ့ဒါဝက်ဆန်ပြီးထော်တန်နဲ့ပွဲတုန်းကတော်တော်ကိုအခွင့်အရေးရပြီးချန့်စင်ခွေးနေပါပေမဲ့ဒုတိယပိုင်းမှာဒန်ဂျူးမားတို့ဝင်လာသည့်တိုင်အောင်မန်ချက်စတာစီးတီးကအေးအေးစစ်စစ်ပွဲကိုထိ ंछ ုပ်သွားတာထိ ंछ ုပ်သွားလို့
လောကအခွင့်အရေးမရတော့ဘူးစီတီကနောက်ကပြန်လိုက်ပြီးတော့အကောင်းဆုံးစွန့်ရင်နဲ့ဒါပြန်ဒီ၃ဂိုးတကိုးနဲ့နိုင်ပွဲရရှိတော့တာပေါ့လေဆိုတော့အဲ့ဒီနိုင်ပွဲကြောင့်ပဲစီတီကအခုအဆင့်၄ဂိုးပြန်တက်လာတယ်၃၈မှာဆရာထိတ်ကလီဗာပူးနဲ့၅မှတ်ပဲကွာတယ်ဗီလာနဲ့၂မှတ်အကွာအာဆင်နဲ့၃မှတ်အကွာဖြစ်ပြီးတော့လက်ရှိမှာတော့မန်ချက်စတာစီတီက၅ပွဲပြန်ရယူခဲ့ပြီဖြစ်ပါတယ်အားလ